ကျေးဇူးတော်ရှင်အက္ခမဟာပန္ဒိတမိုလ်ကုတ်ဆရာတော်ဘုရားကြီးမိုလ်ကုတ်မြို့မင်္ဂလာရှိတဓမ္မယုံကြီးဘော်တွင်ဟောကြားဆုံးမတော်မူအပ်သောသင်္ကာရဝတ္တအမှတ်လေးတရားတော်ဘုရားရမရေသံဃာရှိသည်သံဃာရှိသည်ဆိုတာဟာဘုရားမြတ်ကြီးပြောဆိုရမှာဆိုတော့သေသာမကြီးတို့ဆိုတာကိုပြောရတယ်နော်အမြဲစေဘာသာကြောင့်ပါလို့သစ္စာကဘယ်သစ္စာလဲမျိုးတော့ကြားလို့သစ္စာတွေမှာရေကြီးကငါဒုက္ခဒုက္ခမသိဒုက္ခဒုက္ခကလည်းမသိတာရေကြီးဒုက္ခဒုက္ခကိုယ်ကမျိုးရဒုက္ခကသိလို့တော်ပြီပါဖြစ်မျိုးရဒုက္ခကဒုက္ခဒုက္ခကိုယ်ကပုဂ္ဂိုလ်ရသလို့ဆိုမျိုးရဒုက္ခမျက်မှောက်ကြည့်နေနေသိတယ်ဉာဏ်ရအရောရဘောရဝံသစ္စာရသစ္စာလေးပါးရှိရမယ်မှာလေဒုက္ခသစ္စာသိမှုစိတ်ဆုံးဆိုတာမှတ်တာသံဃာရေရာဘာကြောင့်ဒုမင်းတို့ဒုက္ခသစ္စာမသိဘူးပြောခဲ့တယ်ဟုတ်ပါဘူးသံဃာရေရာဘယ်လိုကြောင့်မှာလဲသံဃာရေရာဒုက္ခသစ္စာဘာလို့ဒုမသိဘူးအရင်နေပြီးမသိဘူးဒီလိုမျိုးကဘောရမင်းရဲ့ခန္ဓာငယ်ရဲ့အတူမျိုးကြောင့်မသိဘူး။ဒါကြေစားလို့ဒီခန္ဓာကြီးကမသိဘူး။ဘယ်လိုလဲမသိတော့ဒီခန္ဓာကြီးနဲ့ဗတ်တဲ့သူကကာလဒုက္ခဒုက္ခကိုမသိလိုက်တော့ဘယ်လိုမသိကြရအောင်ကြာဆိုတော့မသိရဲ့ဇာတာဘာဝမရဲ့ဥစ္စည်းမျိုးကြီးသမားကဝိဇ္ဇာဖြစ်စွာသင်္ခါရဆိုတော့လုံးလုံးရပြုတယ်နဲ့လုံးလုံးရအပြုတယ်နင်းလို့ဆိုတာမလုပ်ဘူးကဘုရားကလုံးလိုက်ပြီးဆမဝင်အာမေနဒီဘုရားဟာလည်းသစ္စာမသိလို့ခန္ဓာရရရထားတဲ့ခန္ဓာကြီးကလည်းသစ္စာမသိလို့ရပြန်ခန္ဓာကံထားလိုက်ကြဖြစ်တဲ့ဝိညာဉ်ဆိုတဲ့ခန္ဓာကြီးလည်းမရဘူးလားဒါကြောင့်ဝိညာဉ်ခန္ဓာကြီးလည်းရဘုရားကလည်းဘုရားကြောင့်ရတယ်မလို့လို့ဆိုအခုလက်ရှိဒုက္ခဒုက္ခမသိလို့နောက်ဒုက္ခဒုက္ခရရတယ်ဘုရားကြောင့်လည်းလက်ရှိဒုက္ခဒုက္ခမသိလို့ပါနောက်ဒုက္ခဒုက္ခရရတယ်ဆိုလို့တော့သင်္ခါရဘာကြောင့်ဒီဘုရားကိုဆရာကောင်းကနာကောင်းလဲဒီလိုမှဒီဒုက္ခမသိတော့ပါဘူးဆိုလို့ရှိရင်အော်နောက်ဒီဒုက္ခဒုက္ခကြီးဟာဘယ်ကောင်းလို့ပြီးပြအောင်လို့ပါပဲဆိုတော့နင်းကြံရှိတယ်ဘာကြောင့်ဝါရမလဲ။ဘာမြောက်ဆွေးကြတာဘာကြောင့်လဲ။ဒုက္ခသစ္စာမသိဘူးနော်။ဒုက္ခသစ္စာမသိလို့ဖြူပြီးဖြူတယ်လို့ပြောတာမှတ်လိုက်တာ။ဟုတ်ပါရဲ့။ဒီဝါရမရုပ်ကြီး။မြေမောင်ကမြေသားလာခဲ့တယ်ဆိုတော့လောကီမှာမျိုးပြိမ့်တဲ့ဒါဆိုတာပြောက်ချလာတယ်။ဒါပေမဲ့ရတယ်ဆိုတော့ဒီလိုကပေါက်လာတယ်။ဒီလိုလောကဆက်ဆက်ရတယ်ဆိုတာကျွတ်စမ်းနင်းလို့မလို့။အဲ့လိုမျိုးထိတ်တယ်။ယေပုံတာမပါကမလားဆိုတာလည်းတန်မျိုးရှိလို့မလို့ပါဘူး။ဘယ်ကြောင့်ဆိုတော့ဒါကမှဒီလိုကကိုယ်ဆက်ဆက်ရတယ်။ဒီလိုယေပုံကြီးကောင်းနေကောင်းတော့မှရွက်ရပါပဲဆိုတာဒီမှာနင်းလို့မလို့။လေကြလေရရေရောက်ဆက်လာတာကိုမိုးဥစ္စာမှာပါပါလို့နေဆိုတာဆင်းသွားတယ်ဟုတ်ပြီလေတဲ့ဓမ္မကိုသူကမသိတဲ့ဒီကနာကြီးရတဲ့ဒီမဆတ်ဒီကာလသူဘူးရဆိုတော့မရဏတောက်ချာဒါကြတော့ခန္ဓာရင်းဟာကိုသာသူဘူးရဆိုတော့သူရမယ်ဆိုတော့ဒါကြောင့်ခန္ဓာကဘာသာဒီပေဆိုတဲ့တရားကြီးကခန္ဓာကအမြတ်ပါတတ်မဲ့တရားကိုပါလာတယ်။ဒါကြောင့်ဒါကြောင့်ဒီခန္ဓာရောမှာဒီခန္ဓာကြီးကဒီဆိုင်ကြီးမျိုးပေါ်လာပါလို့ဒီလိုမျိုးလို့မလို့ဘူးလား။အဲမျိုးရမျိုးကိုမျိုးလူကြီးတွေကလည်းမျိုးကောင်းတဲ့ရက်ကြီးကလည်းမျိုးပြစ်လာရသလိုတရားနဲ့တိုက်ဆိုတာကြီးကိုသူတို့လူကြီးတွေကလည်းအမြင်ကောင်းတဲ့ဒါတော့ဆက်လာလို့ဆိုတော့ဒီလိုအကျဉ်းချုပ်ကြောင့်ဒီမှာပါဒါကြောင့်ပန်းပါ
ထောက်ရောက်ခြင်းများကြောင့်ပါပါဘုရားမဆက်ပြီးပြောနေရမှာလေရရဲ့ဒီကရာတောက်လာကြရသည်တော်ကိုသေတဲ့လူရောကကြီးကိုသူတို့ယူဆောင်ပြီးဒီကရာမလာဝဲရဘုရားကယူဆောင်ပြီးဒီကရာလာဝဲရဘုအသေးနလက်ပါမလားလို့ပြောနေတယ်ဒီမလို့ဘူးဆိုတယ်ဘုရားကလည်းဘုရားဘာကြောင့်တော်ရည်လာတဲ့အသေးစိတ်ကိုတော်ရည်ကောင်းကိုပတ်ကိုယူလာတဲ့အသေးစိတ်ကိုဒီပုံကောင်းနဲ့ဆွေတက်ပြရမယ်ဆိုတာကိုစမ်းမှမင်းတို့မလိုပါဘူး။ဒေဝရည်လာရောအော်ဒါကဘုရားကဒေဝမမေးတာကိုအသေးစိတ်ကောင်းတယ်လို့ဒီမေးခါလာတယ်။ဒုတိယဘုရားကတော့ငါမောပြန်လာတယ်မေးတယ်နော်။အသေးစိတ်ကောင်းတယ်ဒီမေးတယ်ဟုတ်ပါသေးတယ်မျိုးသားလာကြရတယ်ဆိုတော့အဲ့ဒီအသေးသက်ဆိုတာအသေးဆိုတာမရဏတုဒုက္ခဖြစ်တာအသေးဆိုတာဘာလဲလို့မရဏအသေးသက်ဆိုတော့ဒီသက်ကလည်းတပ်ပြော်ကိုတတ်မလို့လားဒုက္ခဖြစ်တယ်ရင်းတယ်ဒုက္ခဖြစ်တာအသေးသက်ကြီးနဲ့ပဲဒီနေ့အဘယ်ပြောင်းညာနဲ့သူ့ကိုယ်ကနေရပြီးမျိုးလာဆိုပြန်ပြီဒုတိယဘဝပြောင်းလာပြန်တဲ့ဒီကောင်းကပါရက်ဆိုသတိရရကြောင်းကြောင်းသူကောင်းတဲ့ကပါရသေးဆိုတော့သရရမကိုအပင်မသေးရဘူး။ဘောရမလို့ပြောရ။ဘောရံကာယူ။ဘောရကာရာယူအကံကြီးကလေးပြည့်ဖြစ်ပြီးကြတာမျိုးတော့သရရမကိုမဘွားကလည်းပြင်းပြည့်တယ်လို့ဘုရားသူကောင်းမှန်းလည်းကာယူပါတယ်။ဒီအသေးသေးကြီးပါပါမလား။အဲ့တော့သရရမကိုသူ့ရဲ့သူသာအမကျတဲ့ဘုံမှာမျိုးလို့ပြောတယ်။အဲ့ဒါသိရတာဘုရားမေတ္တာနဲ့ရောက်ပြီဆိုတော့ရှင်မကရာရမကိုတရားစီနဲ့ဆက်ဆိုသူ့ကိုဒါကသူရာအရာဆိုတာမှန်မှန်မှတ်လိုက်တာတဲ့အဘိဓါကြီးစမ်းလို့ဖြစ်တယ်သူရာအရာရူးတက်ရယ်အဘိဓါကဝိဇ္ဇာမဖြစ်တဲ့ကာလတည်းအသေးပတ်နဲ့စစ်ဖို့ကြားလို့ဆိုရင်ဒုက္ခကာလမှာဆက်ပြတ်နေဟုတ်ပါဘူးဘောကြာအဲ့ဒါမှအဆင်မပြေနဲ့အသေးကမှအဆင်ပြေတာ။ကျင့်ကဝိဇ္ဇာနဲ့အဆင်ပြေတယ်။အသေးကမှအဆင်မပြေဘူးဆိုတော့ဘုရားကပြောတယ်ဒီကိစ္စအမှန်ဆက်လိုက်သွားတော့ကျင့်ကလက်ထက်တာကသဘောကျတယ်လား။အမှန်ဆက်လိုက်တယ်ကျင့်ကပြောရမယ်ဆိုလို့ရှိရင်ကျင့်ကမှမိသားအောင်လက်ထက်တယ်ဆိုလို့ပြောတော့ဘာကြရလဲ။ဒီကောင်ကဘာလဲပြောလို့ရှိ။ဆုံးနေတော့ဒီမှာကမောင်ကြီးရဲ့ပြောင်းမှာအမှန်ဆက်လိုက်ရတော့ချင်းမဆိုလို့ချင်းချင်းလိုက်တယ်ရှိလို့ဆုံးနေတော့လည်းဘာကြောင့်လဲဆိုတော့သူကမသိဘူးအမှန်နေတယ်ဆိုတော့မသိဘူးနဲ့လည်းအမှန်နေတယ်ဆိုတာဘာကြောင့်။တကယ်တော့ဒီဘာစုတောင်းတောင်းဆုံးနေတော့တောင်းတာကဟုတ်တယ်ဒီပြရပါလို့ဆိုရင်ငါပြရပါလို့ဆိုရင်ဒီမှာပြရပါလို့အပ္ပယ်ဆက်လိုက်ရတဲ့ရှင်းမှလူစားယူလာကြတယ်။အဲ့ဒါမသိတာကဓမ္မကိုဒါမသိတာကဘုံနဲ့မျိုးတဲ့မရဏံတိဒုက္ခဒုက္ခမသိမရဏံတိဒုက္ခဒုက္ခကမနံတဒုက္ခမသိတာကမသိတာဝိဇ္ဇာဆိုတော့အဲ့ဒါကဘုရားဘုရားရဲ့မတ်တုံးကဗာမောဖြစ်ခဲ့တာလို့ငရုံးနဲ့မျိုးရဲ့ခိုင်ကြတာအသေးကဝမ်းနဲ့ရွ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 ဒီလိုကလာမျိုးဖောက်ခဲ့ရတာဘုရားမှတ်ပြီ။အဲဒီဆက်မဆက်ကလေးရွအန္တရာယ်မပြန်ပါဘူး။ဆက်ကြတယ်။ကျင်းမျိုးသွားတော့ရသေးရပါလား။ဘာဝရမဘောရေးခြင်းမှန်စူးစူးရွပေးတာလားဆရာ။ဟာဘာဖြစ်လို့ရောလဲ။အသေးကဝမ်းနဲ့ရွလာတာညောင်းသွားတယ်နဲ့ပြန်လာ။ခဏညောင်းသွားမှာသင်္ကရာဘယ်လောက်သွားမှာလဲဒီလိုပြီးဒီလိုရပါလို့ဆိုတော့အာလူ့ပြင်းတဲ့ဒုက္ခဝင်တာကလည်းပြပါတော့မပြောပါလို့ဆိုတော့ဇမပြောပါလို့ဇမရစိတ်ဆင်းလို့ဆိုရင်စိတ်ဆင်းလို့ကမဟုတ်ဘူးဒါကမှဘယ်လိုမှစိတ်ဆင်းလို့ဆိုတော့ဝေဆိုတာဝေကြဘာကြောင့်လဲရာရဏာကိုခန္ဓာမရှိရမှပဲသိခြင်းမရှိရဖြစ်တယ်။ခန္ဓာမရှိရမှ
။ဒါကြောင့်ကျွန်တော်တို့ခန္ဓာကအတိတ်ခန္ဓာကြီးဖြစ်နေလို့ခန္ဓာမမြင်ကြသေးဘူးလား။ခန္ဓာမမြင်ရသေးဘူးလား။ပြလိုက်တဲ့အခါခန္ဓာမသိရသေးဘူးလားဆိုတော့အတိတ်ကကြီးမပြတ်သေးဘူးလားမို့လား။ကျင်းရပါလား။ဒါကြောင့်ခန္ဓာကိုယ်ကိုမြန်လိုက်စမ်းပါလိုက်စမ်းပါဆိုတဲ့အခါရေရမရအသေးသက်သေးသက်ဆံပါကြီးမပြတ်သေးဘူးလားကွာအဲဒီကြောက်မှမဟုတ်ကြတော့ပါဘူးကွာဒီငရွက်ကြီးဒုက္ခပုဂံကဗာမဏရောက်ကြတယ်ကွာလို့ဥပဒနာရှိတဲ့ဆက်တွေသစ္စာဆုံးမလားဟိုသစ္စာဆုံးမလားဟိုမမေးဘူးလားဒီကတော့ဒီဆုံးမလားဟိုရောက်ကြဗာမေးရတယ်ဒီကတော့ဒီဆုံးမလားလို့မေးတော့သစ္စာဆုံးတဲ့ပုဂ္ဂိုလ်ကသေးရကဆုံးကြပါတယ်။ဒါပြန်ဒီသေးရကဆုံးကြမြင်နေမြန်ဘူး။အသေးကိုဆုံးမြင်နေမြန်ဆိုတော့အသေးဆုံးလို့ဆိုတော့မသေးတာမြင်တာ။ဒါနဲ့ဆိုကြတာ။မသေးတာမြင်တာလဲဆိုတော့ပြောကြ။ဘာကြောင့်ကျွန်တော်တို့ဒီကောင်းတော့သူကောင်းနေတယ်။မိကံရပါလို့မိကံရပါလို့သူကောင်းနေတယ်။အဲဒီသူကောင်းဆောင်းမှာလည်းကသမထောင်းမှာလည်းပဲသိစမ်းမလား။မိကံပြေးရမှာလားမပြေးရဘူး။အဲဒီတော့သမထောင်းဆုံးကမလို့ခြင်းမြတ်ရမင်းကိုကျေကျေနဲ့လိုခြင်းပဲ။ဟုတ်လား။ဒီတော့ရမယ့်ရခြင်းပဲဆိုတော့မောင်မင်းသက်နေကြ။သက်နေမှာမလား။ဒီလိုတော့မရတော့ဆိုရခင်ဗျားတို့အမှန်တန်ပဲသူတို့တန်းထားတဲ့ပုဂ္ဂိုလ်တွေကကျောင်းမင်းကြီးကိုဒီမိကံသိနေကြတာပေါ့။သိနေတဲ့ကဘောမျိုးကဟုတ်ပါလား။ဟုတ်ပါဘူး။မိကံကကျောင်းဆောင်တာအဆုံးသောနေကံရှိတာသောနေကံကအဆုံးတော့သောနေကံကအဆုံးတော့သဘောပြောက်ရမောကဗျာဒနာရိကံကအဆုံးတော့ဘုရားကိုယ်တော်ကသူဆောင်းလို့ဆောင်းလို့နေတယ်အဲငငယ်ဆုံးပါပါရင်အာပြေရတာကြီးပြည့်ပြီတော့မပြေရတာကြီးပြောင်းလာလို့ဘုရားကောင်းတာချင်းဗျာဒနာလို့နောက်ဘာမောပြုစဉ်ရသေးတယ်လို့မျိုးလို့ရှင်အသေးကောင်းတော့ရုပ်ရှင်သေးလားမျိုးတဘောကြရတာအသေးကောင်းတော့ရုပ်ရှင်ကြသေးလားမရုပ်ရှင်ကြပါနဲ့လားဆိုလို့ဆိုတော့ဘာမောပြုစဉ်ရတာလဲနော်ဘာလို့လဲဆိုရင်ဥပဒနာကြပြီဒါကတော့သူပြောနေမှာဥပဒနာကဖြစ်တာသစ္စာမြင်မှာပါ။အဲသစ္စာမြင်လို့ဉာဏ်ကဝင်လာကြတယ်။အဲဒီသစ္စာသာပါလို့လည်းဆိုဟုတ်တယ်အာပါရဲ့ပြင်ဉာဏ်သစ္စာ။ဟုတ်တယ်ပြင်ဉာဏ်နဲ့ဖြစ်ပေါ်လာပြီ။အာပါရဲ့ပြင်ဉာဏ်ကအခုပြောက်သွားခြင်းဒီကံ။ဝါမရှိခြင်းလို့ဆိုတယ်။အိစ္ဆာမိစ္ဆာပဲဆိုသစ္စာပြောက်သွားတာလို့ဘာကြောက်ရ။အဲအိစ္ဆာအဲဒီအိစ္ဆာဉာဏ်လေးဥမ္မာဒါလေးကအနုဘုရားဝေဒနာဖြစ်တဲ့စိတ်ကိုသိဖို့ပေါ့။ဒီလိုကြဒါလို့အဲဒီငါးပါးနဲ့ဘုရားတရားဓမ္မကိုသိလိုက်ပါလေ။ဒါကငါးပါးနဲ့သိလိုက်တဲ့ခါကျတော့သစ္စာလုံးနဲ့ပြတ်တာလုံးနဲ့လိုက်တော့သုဇာမိစ္ဆာသုဇာမိစ္ဆာနော်။ဒီလိုဖြစ်ပါလား။ဒီဖြစ်ပြတာကလည်းသစ္စာ။ဒီငောက်ရငါးပါးကသစ္စာ။မြစ်ကြံငါးပါးဖြစ်တယ်။ဒါရမလို့ဒါသာဖြစ်ပါလား။သစ္စာ။အဲမြစ်ကြံငါးလို့ပြလိုက်တာ။ငြိမ်းဥစ္စာငြိမ်းလို့ပြလိုက်တာ။ငြိမ်းမှတ်လိုက်တယ်။သစ္စာ။သင်္ခေတ္တမဟုတ်ဘူး။သစ္စာ။ငြိမ်းဥစ္စာကလည်းပြလိုက်ကြ။သစ္စာ။ငြိမ်းလို့ပြကြရတယ်။သစ္စာ။ဟုတ်လား။သင်္ခေတ္တပါပေါ်ပါရဲ့မဟုတ်ငါးပါးပေါ်ကျင်းရံဒါကင်းသေတ္တနာမှာလမောင်းမှာရားတယ်ရားတဲ့နေရာလေးပြလိုက်တာဒါကရမရားတဲ့နေရာလေးပြနာနာတဲ့နေရာလေးပြသက်သက်နဲ့ဒါဝိညာဉ်မပြောက်သွားတာကိုပြရမလားသင်ဝိညာဉ်မပြောက်သွားတာကမပြောက်ပါလားပြောက်ကြလားရှိရလားပြောက်ကြလားရှိရလားပြောက်တယ်ဆိုတော့ရှိတာဒီဥဒ္ဒရာပြောက်တာဒီဝေယဘောကြပြီးတာဘူးကြောက်ကြဘူးဝရဆိုတော့အော်ညီမလေးပြောတော့အဲ့ဒါပါလို့ဖြစ်တယ်ပြီးတာဘူးဖြစ်တာကြောက်ကြဘူးဖြစ်တယ်ဘာကြောင့်ဖြစ်ပြခဲဆိုတဲ့လေးကိုရှင်းတယ်အင်းအဲ့ဒီဖြစ်ပြခဲလေးကနည်းနည်းပြောတော့ခါကြတော့ဘာမှမဥရဏကမစားပါနဲ့ညီမလေးဆိုလို့ရှင်ဒါမစ္စတယ်
မိစ္ဆာဉာဏ်မိစ္ဆာဉာဏ်ကပြက်လာတာပဲမိစ္ဆာဉာဏ်မိစ္ဆာဉာဏ်ကပြက်လာတယ်လို့သုခမူသေးသာမှတ်ကြမှာဘုံကမှတ်မို့တောင်းလို့တာပဲဒါသူ့လို့ပေါ်လာတော့ကြဒီဒီဝိပဿနာဉာဏ်ပဲလို့ပြောတာဒါကအမိစ္ဆာဉာဏ်လို့ဆိုရင်ကျနာပါတော့ဝိပဿနာဉာဏ်လို့ဆိုရင်ကျနာပါတော့အဲဒီမိစ္ဆာမင်းရဲ့ဘောလေးကဒီနာရကမြင်တာပေါ့လေ။ဒါကကြသူတို့ကဘယ်လိုဟောလိုက်ကြလဲ။မျိုးစုကလည်းဘယ်လိုဆန့်လိုက်ကြလဲဆိုတော့မိစ္ဆာဉာဏ်ကမိစ္ဆာဉာဏ်ကဝိပဿနာရမိစ္ဆာကအနန္တရဖြစ်ဆရာပါလေ။ဒီတလုံးကြီးကတော်လို့ဒီနော်ဆက်ကြကမတ်တော်တော့မကွာ။ဒါကဒီကကမိစ္ဆာကိုမြင်တဲ့ဒီတရားလေးကပြောရည်ဆိုတိတ္တကမတ်တယ်လို့ပြောတယ်။ဒါကြောင့်သင်္ခါကမဟုတ်စစ်ပတ်တယ်လို့ပြောတယ်။ဒါကြောင့်မြတ်စွာဘုရားကမဟုတ်နာဘာကတော်လို့ပြောတယ်။ဒါကြောင့်မြတ်စွာဘုရားကမဟုတ်စစ်ပတ်တယ်လို့ပြောတယ်လို့သူတို့ကဒေသာပြတ်တာ။ဒါကြောင့်ဒါကဓမ္မလို့မြတ်စွာဘုရားကမဟုတ်မြတ်စွာဘုရားကမြတ်စွာဘုရားကတော်ကံတော့တိတ္တကပါတော်နေတယ်မဟုတ်မဟုတ်ဆိုရတယ်ဘယ်တော့ပါရမှာကျင်းတော့ဟောပါဖြင့်ပြည်တာမိစ္ဆာကမြင်နေညာပေါ်လို့ဖြင့်ဖြင့်နောက်မညာရကိုရမောင်းနေမရဘူးတပည့်ရောမဇ္ဈိမဓမ္မကိုသူပြောနေတာသံဃာရေးပြပါတယ်လို့မှတ်လိုက်စမ်းပါဒီပဿနာဉာဏ်ဆိုတော့မိစ္ဆာကိုမြင်နေညာမလာလို့ဖြင့်မဟုတ်တော့ဘောဟုတ်ဒီလိုဆိုရောက်ကမနောင်နောက်လို့ဆိုတယ်။ဘာကြောင့်ဘာကြောင့်ဘုရားကဉာဏ်ကြီးမဟုတ်တာကအနန္တရာပြည့်စုံတာဘာဝင်ကဆုံးမဲ့ဝေတော့သူဆုံးပြီးမှသူပြောတာ။သူဆုံးလို့ဆိုတယ်။ဒါကြောင့်အဲဒီအနိစ္စမင်းနဲ့ဉာဏ်ပေါ်ပြီးလို့ဆိုရင်ဉာဏ်ကမင်းနဲ့မင်းနဲ့ဒီဉာဏ်ပေါ်ရမယ်။ဘာကြောင့်အနိစ္စမင်းနဲ့မင်းနဲ့ဒီပြည့်ဝင်နေတဲ့မြန်မာပြည်ကိုမက္ကပတိမြန်မာမှာပါတော်ရ။မိစ္ဆာမြန်မာပြည်ကိုပေါ်တယ်။ဒါကြောင့်ဒါကဓမ္မရာမတို့ဒီပြည့်ကိုမြင်နေတဲ့မိစ္ဆာအချက်ကိုမြင်နေတဲ့ဘုန်းတော်ဓမ္မကိုကြက်ပါခြင်းမြတ်ပုဂ္ဂိုလ်တွေကြက်ပါခြင်းကိုစမ်းမှာငံမဲ့ရပရပါမလားဆိုတော့ဒီကိစ္စကိုပေါ်ရမှာမသိမ်းပါဘူး။သင်္ချာရမယ်လို့သင်္ခါရအနိစ္စဉာဏ်တို့မောကကအနိစ္စဉာဏ်တို့အနိစ္စပညာဟူသည်ကပြည့်ပြည့်စုံစုံသောအနိစ္စပညာဝါအနိစ္စဉာဏ်ဉာဏ်ဟူသည်ကမောကကမောက်လာမှမဟုတ်အနန္တရာပြည့်စုံတာဝေနအစံပြုဖြစ်ဖြစ်ဟောသူဖြစ်ဒီလာလို့မပြောတာဘာကြသစ္စာဘက်ကဘဝဥပါဒအနိစ္စဉာဏ်ဉာဏ်တို့ကမြင့်မြတ်သံဃာမှာအဖို့ဖို့ရောက်နေတာအာရှိတဲ့ဥပါဒဉာဏ်ကအဖို့ဖို့ကြောက်နေဒီပြည့်မြတ်ပုဂ္ဂိုလ်များအဖို့ဖို့ရောက်နေတဲ့သုခပတ္တဘလောဥပ္ပတ္တသုခပတ္တဆိုတာအဖို့ဖို့ကြောက်တယ်ဘလောဥပ္ပတ္တဆိုတာအာဟုရဲ့ဥပ္ပတ္တမျိုးမြင်တာလေသူပြတ်တယ်ဘာမှဉာဏ်ဉာဏ်ဉာဏ်မျိုးတဲ့ဗာဒနာလေဘောပါရဘာကြောင့်သူပြတ်ကိုမြင်တဲ့ဉာဏ်ကြီးဥပ္ပတ္တဉာဏ်မှာဖြင့်အဖို့ဖို့ရောက်တဲ့အာဟုရဲ့ဥပ္ပတ္တမျိုးဟုတ်တယ်ဒီကေမြင်ဉာဏ်လေဥပ္ပန္နဉာဏ်မှာထုတ်ထုတ်ကြအာဟုရဲ့ဥပ္ပန္နလေးဆိုကြလို့ဆိုပါတယ်အထုတ်ထုတ်ရောက်ပြီလို့လည်းမောင်းနေပြောလိုက်ပါဘောပါဘောပါဟောဒီကေမြင်ဉာဏ်လေဥပ္ပန္နဉာဏ်မှာဆိုအထုတ်ထုတ်ရောက်တဲ့ဉာဏ်လေးဆိုလိုက်ပါဘောပါဒီကေမြင်ဉာဏ်ကဉာဏ်လာတာလေအော်ဉာဏ်လာတော့ဒီလိုဖြစ်ဖြစ်စိတ်ထွက်သွားပြီဒီဉာဏ်မဉာဏ်လာပြီအရောက်ရှိတဲ့အစားဖို့မဟုတ်ဘူးဟုတ်ကဲ့သူကဒီပြည့်မြင်မှာမင်းငါလေးကမြင်လို့ဆိုတော့ဘူးကလားဒီပြည့်မြင်လို့လို့ရှင်းရှင်းငါ့ငါငါလေးကမြင်မှာမင်းငါလာရတယ်ဆိုတော့တောက်ကတတ်တာကပြည်ပြောတယ်ဘာကြောက်ဘာရမလို့မင်းငါမြင်လားဟုတ်ကဲ့ခင်ဗျားတို့ကဆရာကြီးကဟောတယ်ခင်ဗျားတို့အနေနဲ့ဆန့်ဆန့်သူပြည့်သားမင်းငါမြင်လို့ပြည့်မြင်လို့ဆိုတော့လည်းမင်းမဆုံးနဲ့ဘာကြောက်ဒီလိုကမင်္ဂလာဖြစ်ဖြစ်နေလို့ပဲရောဂိဘက်ကလေးဇာဝံပါလို့ဒီပြည့်မြင်ရဲ့ဓမ္မရဲ့ဒီ
ဇဂနာမဲ့လာပြီးဘယ်တော့ဇဂနာမဲ့ဆိုကြအောင်မောင်မောင်သားသားနဲ့ဆိုရင်လက်ကြည့်ရမယ့်မလာလို့ကဟောလာလို့ရှိရင်ဒီမြောက်ရောင်နဲ့မတွေ့ရဘူးဟုတ်ပြီစေစောမှာစိတ္တဓာတ်ကဖြစ်ဖြစ်နေလို့ဘာရမရဘူးစိတ်သားနဲ့ငယ်လို့ဘာရကလည်းမလိုဘူးဆိုတော့ဒီဆရာဖတ်လို့ဆံပါဒီပြန်မြန်မြန်ကျွတ်တော်ဝဒီလိုရှိနေကြကျွတ်တော်ဝမြန်မြန်တော်လို့ဒီပြန်မြန်မြန်ကသင်ကြတယ်ဘူးထုတ်ကြတယ်ဘူးမြန်မြန်ကဒီမြန်လာသွားဖို့အကြောင်းကမြန်မြန်ကိုကျွန်တော်တို့ရတယ်အကြောင်းကမြန်မြန်ကိုလည်းကျွန်တော်တို့မတွေ့ဘူးလားဒီပြည့်စုံတာဆိုရင်သင်္ခါရနဲ့မြန်မြန်နဲ့တွေ့မြန်မြန်ကတော့အကျဉ်းကနဲ့သွားဖို့ဒီကြောက်စရာကြောင့်ကတော့ဘာကြောင့်လဲဆိုတော့ဒီတိုင်းမှာစဉ်းစဉ်းလေးကြောက်တဲ့ဓမ္မဓမ္မတွေအလုကမမှာသူတော်ရေးရှိလို့ကြောက်နေတယ်ဆိုတာကဥက္ကံရှင်မပါအဲ့ဒါသတိလေးဝင်လာလေးဖြစ်ကြအဲ့ဒါကယက္ခနာနဲ့မသိနိုင်ဘူးဘာလို့ကသိကြပြီတဲ့ဒီကဖြစ်ပြဲဒီကဥပဒနာနဲ့ဒါကြောင့်အင်းဒါပြည့်ရခံခံလို့ကြည့်တဲ့လောကပါရင်ပြည့်ပြည့်မြဲမြဲရလို့ငါကတရားတော်မှာကိုကြည့်တဲ့လောကပါလိမ့်မယ်။ဘုရားရှိသားမှုနဲ့နော်။အားရကြည့်တဲ့လောကမှာမိဘမရပါလို့လုံးဝနဲ့မရဘူးဒီလိုတော့။အားရကြည့်တဲ့ကမြင်နေမိဘမငါရတာမှာပဲလို့လဲတောင်းတာမြင်နေ။ကြည့်လို့ကဘာပဲလို့။အနာဂတ်မှာဒုက္ခမဲ့တဲ့ကလေးကအာဖြစ်ကောင်မြင်နေပြည့်စုံနေအဲ့ဒီမြင်တာရေကလုံးလို့ဒီမှာဒီကလည်းမိသားစုဆင်းနေတာ။ဒါကြောင့်အဖြစ်ဖြစ်တဲ့ဥပဒနာပြည်လာတော့ဘယ်မှမပါဘူးရရှိရမယ်။ဥပဒနာမှာအဖြစ်ဖြစ်ရတဲ့ဆိုတော့အကြည့်မကြဘူး။အဲဒါအဲဒီဥပဒနာအပြည့်ကြောင့်မြင်လို့ရှင်ရင်ဖြစ်တဲ့ကြောင့်မြင်လို့ရှင်အဖြစ်ဖြစ်တဲ့ဥပဒနာမှန်ရတဲ့ဆိုတော့ငါမိကောင်ရပါလို့ပြောလို့မရှိတယ်။ဘာကြောင့်လဲဆိုတော့ဒါလည်းမရဘူး။ဒီမြန်မာပြည်ကလေးကိုရှင်းမယ်။ဘုရားဘာလို့ဖြစ်တဲ့ဒီမြန်မာဘာလို့ဖြစ်တဲ့ဒါကြောင့်မတော်ကြနဲ့ဘောင်းလို့ဖြစ်ပြ။ဟုတ်ကဲ့။ဘာလို့ကျန်ရှိတာမျိုးတော့အဲဒါကြီးကဒီဆရာကြီးရောက်တာလေသူ။အဲငါဥပဒနာဖြစ်ဖြစ်ရတယ်။ဘာကိုမျိုးစားရလဲ။ဒါလည်းကျွန်တော်စားနေ။ဥပဒနာမြန်မာကငါဖြစ်ဖြစ်ရောက်တာ။ဒါကြောင့်ဒါဖြစ်တဲ့မြန်မာပြည်ကဘာဖြစ်ဖြစ်ရောက်တယ်အဲ့တော့ငါဖြစ်ပြီးရောက်ပြီးတော့ကြောက်ရအောင်လို့အမှုကြီးကလည်းမကြည့်ရမနေရှိတာမျိုးဒီနေ့ကရုပ်ရည်ရဲ့အထက်ထက်တဲ့ညာကဆက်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 ပြီးကြတာကမောင်နဲ့ဆင်းနေဘူးဘုံနဲ့ဒီတော့အကားကြလို့ရှင်ဒီအနန္တရာပစ္စည်းဖြစ်တယ်ဒီပါပစ္စည်းဖြစ်တယ်ဘာမင်းနဲ့ပြောရတာလဲအနန္တရာပစ္စည်းအဆောင်ကြီးမျိုးဖြစ်ပြီးအခြားကမကြည့်ရဘူးဟုတ်ကဲ့ဟုတ်ပြီမှတ်လာမယ်ဆိုတော့ဒီကြားတော့ဒီကံမျိုးနာမဝိပဿနာနာမရောက်တဲ့အမှကြားတဲ့မှာပြင်းမောင်းဝင်လို့အဲဒါကြအစမ်းရှိသေးနဲ့သူကပြည့်စုံပြီသွားတယ်ငါပြီမှတ်တာလာခဲ့ဆိုပြီးမဲ့မဲ့ဒီပြည့်စုံပြီဒီကလာမဲ့တော်ဆိုဆိုတော့ယုံတက်ကံနာမဲ့တော်ဆိုတာပြောမလားဒီကံနာကဘာလို့ပြောသေးလဲမဲ့ညာလို့ပြောသေးလို့ဆိုတော့ဒီကံနာကမောင်မောင်ကိုပြောကြတယ်ဆိုတော့ဒီအနထုတ်ကြတာကအနန္တရာပစ္စည်းမောင်မောင်ပြောတာကပစ္စည်းတန်ဆိုတော့အတူဒီပစ္စည်းပြီးရင်ဒီပစ္စည်းလာရတာပဲပြောမလားအာဒါကဥပဒနာဉာဏ်ပစ္စည်းပြီးရင်မောင်မောင်ပစ္စည်းလာရတယ်ဆိုတော့ဒီလိုစူတမ်းလာတာဥပဒနာဉာဏ်လာကျင်ဉာဏ်လို့ဆိုတယ်လားဖြစ်တယ်ဘာလို့လဲစူရင်းနဲ့တော့ကြောက်မဖြစ်ဘူးစူရင်းနဲ့တော့ကြောက်မဖြစ်ဘူးဩော်ဒီပြင်ဒီမှာဖြစ်ဖြစ်ကလေးစူသေးတယ်လို့အာမြတ်ရှိကံရံကဝန်းနေတဲ့အမှန်နဲ့မလာပါနဲ့ဒီကောင်ကမြေကြီးကဝန်းနေတဲ့ကျုပ်ကြီးကဖြစ်တဲ့ကလေးမြင်သာရှိသေးတယ်လို့များအောင်းနေလိုက်ပါနဲ့တဲ့ဒီပြီးမှန်းမှန်လာမယ်ဆိုတော့ဒီကောင်ပြောမလားအဲ့တော့ကြာဖြစ်ပြမပြည့်ဘူးဆိုလို့ရှိရင်ဟုတ်ကဲ့အပြည့်သာကအပြည့်သာကသိက္ခာမရဏဝေဒနာလေးကိုဖြစ်ပြသာကသိက္ခာလေးဖြစ်ပြသာကငါမမပြည့်သေးတဲ့ပုဂ္ဂိုလ်သာနာပြင်းကိုမရောက်ဘူးဘောကြာဒါကနဲ့မနဲ့သာနာပြင်းကိုမရောက်ဘူးလို့ယာကနာလို့သာနာပြင်းကိုမရောက်ဘူးဆိုလို့ရှိရင်သာနာဆိုတာဘုရားအမှုကိုဆိုတာဘ
ဘာကြောင့်ဆောင်အခုမှဒီမခံရသေးဘူးဘာကြောင့်ဟိုလိုမြင်နေတဲ့ပုဂ္ဂိုလ်ကနာရုံရောက်ပါတယ်ဘာကြောင့်ဒါကဘောအဆုံးမှသိနာရုံနဲ့ရောက်ပါတယ်ဘာကြောင့်ဒီဘုရားကအေဇာကျောင်းနေသေးတယ်မသိနိုင်ဘူးလားဘုရားကအေဇာကျောင်းနေလို့ချင်းချင်းအပေရိကနဲ့ဒါကမိတ်ဆွေဖြစ်နေမှာဘယ်ဆုံးမှကျေနပ်ကြပါလား။ဒါကြောင့်ဘုန်းကြီးဝါရမကိုသစ္စာပါရေးကြည့်တာ၊ငုံငုံသာဟုတ်တယ်ရေးကြည့်တာ။ဘုရားမောင်ကြီးကိုရေးကြည့်။ဘုရားမောင်ကြီးကဉာဏ်လေးအိဋ္ဌကဉာဏ်။ဉာဏ်။တပည့်ကဘုရားမောင်ကြီးကဉာဏ်ကြီး။အဲဉာဏ်ကဉာဏ်ကဘုရားမောင်ကဉာဏ်ဟာဝိပဿနာမှာဖြစ်အစစ်သိရောက်ပြီးသတ်တာ။ဘယ်မှာကြဘဝဥပါဒနာအဖြစ်ကိုရောက်တဲ့ဉာဏ်ပညာတော်တွေဒီမှာနေရဘုရားတော်လုံးလာတယ်ကျွန်တော်ဘုရားလုံးကြီးပါခင်ဗျားတို့ဒီကောင်းနေနေတယ်ဘာကြောင့်ဘာဝနာဘုရားမြတ်ဆောက်ကိုကြည့်ရအောင်ဒိဋ္ဌိကဘုရားဘာဝနာဘုရားမြတ်ဆောက်ခင်ဗျားတို့ဟာဒီမှာရဟန်းကံတော်ရဲ့ဘာမြင်တာရောရုပ်သားတော်ရောဒီတော့အဘာဝနာရှိသေးတယ်ဒါလို့ရှိရသေးရတယ်ဒီကကြည့်ရသေးရတာပဲရှိတာလေအဆုံးမှာကဟုတ်လို့ကျင့်ကြတဲ့အဆုံးမှာဝန်တွေရောက်တယ်အဲ့တော့ကျင့်ကာနာရင်းနဲ့ပြောပြီးတော့ပြောလိုက်ကျင့်ကလားဒါပေမဲ့ဘာဝနာပြင်ကဘာဝနာပြင်တဲ့ကားဆိုလို့ပဲမမျိုးရှိတာလေသမဏေနေရခံကြတာကြတာဆိုရင်သာသနာ့ဥပ္ပတ္တရဲ့ပုဂ္ဂိုလ်ကိုသိရပါမယ်။ဒီလိုမြင်တဲ့ပုဂ္ဂိုလ်မှာသာသနာ့အကျဉ်းကျဉ်းသာဆုံးမှသူမြင်လို့ရတယ်ဆိုတာသူသာမှတ်ပါ။ဒီကမှဝိပဿနာမှာအသေးသေးလေးကဝိပဿနာလာတော့မှသူကနန္ဒရပစ္စည်းကသူကကျင်းပြီးပြီမှာဟဲ့ဒီမတ်တော်မှာလည်းမောင်မောင်ကသူသာမတော်လို့ဘယ်တော့မှမတော်ဘူး။ဒီမှာကဝိပဿနာမမတော်ဘဲနဲ့လက်ကုပ်ပြမှတ်တယ်လေ။ဒါကြောင့်လက်ကုပ်ပြမှတ်ကိုသူတောင်းလို့ရတာလားဥပဒနာမှတ်ကိုအလုံးလို့ရတာလား။အဲဒီကနေရက်ဘုရားပြောတယ်မှတ်ကိုရပါလို့ဆိုတကယ်မှတ်ပြီးဆိုခင်ဗျားတို့ကဘုရားကနေတောင်းလို့ဆိုတော့ဒီတိုင်းပါ။ဒီလိုဒီသေချာရှင်းကြပြီ။ဒါကတော့သေချာရှင်းကြ။ဥပဒနာမှတ်ကအနန္တရပြုစီနိုင်တယ်ရ။သူကအနန္တရပြုစီဒီပေါ်ဒီမှာသူပေါ်ရတာသူပေါ်ဒီထုတ်ကြရတာလက်ကပြမကပေါ်သူကပြေးကမပေါ်လို့ရှင်ဒီကံကဟဲ့လက်ကပြမကပေါ်ကုန်တယ်ကျင်းရပါလားဘာဝရမနာရေးမသိဘူးလားဒါပြေငငမတ်ပေါ်ရလို့ဒီမိုက်ကပေစစ်ကိုရတယ်ဒီလိုရုပ်ပေါ်မှာပြင်းနေတယ်ဆိုတာချင်းကောင်းကောင်းကြီးပေါ်ပါဘယ်နဲ့ပေါ်မှာအာဝိဇ္ဇာနဲ့ရမယ်။ဒါကြောင့်ခင်ဗျားတို့သတ္တဂတိနဲ့ရမယ်။ဝိဇ္ဇာနဲ့မမရဘူးနော်ဖြင့်။အဲ့ဒါသစ္စာဉာဏ်ရဲ့ပုဂ္ဂိုလ်ကမရငါမရပါလား။ငါတော့ကောင်ရှိမှလားမရှိမှလားလို့မသိနဲ့။သိတတ်ဘူး။ဒီကောင်နဲ့ပြောရဘူးက။ဒီပြေမြင်တဲ့ပုဂ္ဂိုလ်ကငါမရမှလားမရလားလို့ပြောလို့လေလေတာ။ပြောမလားဒါကြောင့်ဝါရမကိုပြည့်ပြည့်မြင်တဲ့ဥပဒနာမရလို့သူကတခါတည်းတမတ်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 ဉာဏ်ရည်ဖြစ်ပြီးအစစ်အရကမလဲဖြစ်ပါရောမင်းသူ့လောကကြီးမှာမဟုတ်ဘူးမရဘူးစာဖို့ဒါကြောင့်သိကြရတာဒါကြောင့်လက်ပြည့်မြင်ရတဲ့အရေးဖြစ်ဘောဓိမဂ္ဂင်္ဂါဘာရတဲ့အရေးကဝါရမပုံမူကြည့်တာဘာကြောင့်လက်ကူရမနာရရားကိုရင်းနဲ့လက်ကူမရရားကိုရေးသွားပေးရှိပါလေ။ဟာဘယ်နဲ့လဲလက်ကူလည်းကလက်ကူကဖြစ်တာမဟုတ်ဘူးလား။မိုးလို့မလုပ်ဘူးလား။ဒီကောင်းကင်းကနေကြောက်ရွံ့နေတဲ့စိတ်ကုန်ဖြစ်။ဘာကြောင့်လဲ။ဒါကကောင်းမှုဖြစ်နေတယ်။ကြောက်ရွံ့ခြင်းကြောင့်လည်းဒါကြောင့်ကြောက်ရွံ့တင်ရတဲ့ကောင်းမှုကိုကျင်းရတယ်နော်။မကျင်းရဘူးလား။ကောင်းမှုကျင့်တာနဲ့ဒဏ်ညာနဲ့ဒီလိုကြောက်ရတာနဲ့ဘာညာနဲ့ဒီလိုဆိုတော့ကောင်းမှုမကျင့်တာနဲ့တကယ်တကြီးရောနဲ့သူ့အကျိုးတွေကဖြုတ်ချက်ပြီးကလာအမုန်းကပြန်နေတဲ့ဆက်နေတဲ့စိတ်မပြေတတ်ဘူးဒါက
ဘောကြဒီလောကဒီလောကတော့ရကြမရတဲ့လမ်းဒီမှာကလားဒါကြောင့်အားလုံးရာဓမ္မတွေအဲဒီမှာဖြစ်တဲ့ကိုယ်ရဲ့ညောလာပြီးတော့ကလေးတွေလည်းမတုံ့ဘူးတော့မတုံ့ဘူးတော်တော်ရည်ကြီးတာကတောင်းတော့လို့လောကဒီရာဓမ္မရလို့ဆိုသိကြတော့သိဆုံးတဲ့စိတ်သာပါလို့ဒီလိုပြောတာပြန်ပါလားဘာသာမလို့ဖြစ်တဲ့ဉာဏ်နဲ့ဉာဏ်နဲ့မဟုတ်တဲ့ဉာဏ်နဲ့ဉာဏ်ကဥပဒနာဉာဏ်ကိုဖြစ်တဲ့တော့ဒီကတော့သိကြလို့နောက်လာမယ့်ဉာဏ်ကမိဂ္ဂဉာဏ်။ဒီဉာဏ်မှာဒီဉာဏ်မှာရုပ်ရှိတယ်။ဒီတဲ့ဉာဏ်ဉာဏ်ကရုပ်ရှိပါ။ဒီတော့ဘုရားကဝေဒနာကဒုညမှာတော့ဒီမှာရောပါဘူးဆိုတော့သိကြကြ။ဒါကြတဲ့ကြောင့်ဒီနေ့ဒီတဲ့ကြောင့်လည်းမိဂ္ဂဉာဏ်ဉာဏ်ရရူး။ဒီတဲ့မှာလည်းသိနေရတယ်လို့ဒီမှာမျိုးပါနဲ့ဖို့ဖို့ရကြည့်တယ်ဒိဋ္ဌအဖို့ဖို့ရပါတယ်လို့ပြောဖို့သင်္ကေတဆက်အဘကညာမာဖို့ဖို့ရပါဘူးလို့သင်္ကေတဆက်တာအဘကရပြီးလို့ရှင်ရှင်ဒီညာနဲ့ဆုတ်ကြတာရောမောင်မောင်ဒိဋ္ဌံပေါ်နေတယ်ဘာလို့ဒီအောင်မောင်ပေါ်မှာဆိုတာမသိကြဘူးလားအဲ့တော့ညာတော့သာသနာ့ရဟန်းအစသိပြမြင်လာကြတာဟုတ်လားဒီကောင်ကဘယ်လိုနှမ်းသာဃာရံလိုက်တာအစစစ်တဲ့မြမရဗာရမရသာဃာရံကစစ်တယ်ဆိုတော့ဗာမြမစစ်တယ်သာဃာရံကလူတန်းတူတန်းကျန်းဆက်ဝါးတယ်ဖြစ်နေတာလေဆိုတော့ငါဒီစစ်တဲ့မြမနာမဖြစ်တာတကယ်ကြောင့်အရင်သာဃာရံကစစ်တဲ့မြမငါကဗာရမရဗာရတယ်အော်သာဃာရံကငါရောက်တယ်ငါရောက်တယ်သာဃာရံငါရောက်ပြီရောက်ပြီဒါကိုသူတဲ့မြင်နဲ့ဉာဏ်ရမှာသာဝနာရင်းကသာဝနာရင်းဖြစ်တော့တယ်။မင်းတို့ကမပြည့်ဘူးဆိုတာကာမံတော်ကြပါလား။ဒါကြောင့်ဒီဉာဏ်ကလို့ဖြစ်တယ်။ဉာဏ်ဒုတိယဉာဏ်လာပါသေးတဲ့စိတ်ကံကဒီဉာဏ်ကအထက်သေးရကိုဖြစ်တယ်။ဧကံလာသာပဲလား။ဒါကြောင့်သူတိုင်းလို့ပြောလား။ကာမံပြောမလား။ဒါမျိုးတော့ဗျာဓမ္မတွေကျမ်းလား။ရမောကသံဃာအကူကောင်းရဲ့ရဲ့ဒီတော့ကလက်နဲ့ဒီဘောင်းပေါ်မှာပါပါပြီးငုံနေရတယ်ဖတ်သုံးတယ်ဒီဟာလို့ဒီကောင်မလုတ်ဖက်ကြီးကကောင်းကောင်းရှင်းမလားဘောင်းလေးဒါလုံးနဲ့ရှင်တဲ့ဆရာကြီးကပြောလိုက်ဘယ်ရမောလေအဲ့ဒီဝိပဿနာဉာဏ်နဲ့ဒီဖြစ်တဲ့ခန္ဓာနဲ့ဝိပဿနာဉာဏ်နဲ့ကြားရမှာနမယံသာသာရတရားငါးမျိုးရှိတယ်ကွာ။တဘောကြ။နမယံသာသာရတရားကငါးမျိုးလို့ဆိုတော့ဒီကြားထဲမှာတရားဓမ္မတွေသမသနာမျိုးရနာတော့သိ။မှန်ပါလား။အဲ့တော့သူ့ဘုရားရှိသူဆိုပါဦး။ဘယ်လိုလဲ။အနာဖြစ်ပြမဲ့နမသာပြုတ်။မပြုတ်ရမယ့်ဆိုတော့တဘောကြီးကြပြန်လာတယ်။ဘောဘလျာကွန်သာရတ်ဒုက္ခမဖြစ်ပြည့်နဲ့မဲ့ကြားရမယ်ဒီရောက်ရင်ကြားရတယ်ဒါလည်းကြားတာတော့မဟုတ်ဘူးကြားတာကတော့ဒေါသနော်ဒီရမယ်ဖြစ်ပြည့်ဖြစ်ပြည့်မယ်လို့ပြောတယ်ဖြစ်ပြည့်မယ်လို့ဆိုရင်ဥပ္ပါဒ်မျိုးကနေပရမအကျင့်ကမြင်နေတဲ့ဒုတိယအကျင့်ကိုသိနေမြဲလို့ကျင့်တော့ဒါပေမဲ့ဒါကိုဒါဖြင့်ဒါကလည်းဖြစ်ပြည့်ရှိပြီဆက်လိုက်ဆက်လိုက်ရင်ဉာဏ်နဲ့ခန္ဓာနဲ့ခန္ဓာနဲ့ဉာဏ်နဲ့တမ်းမှုဆက်မှုရတော့ဟဲ့ဆိုတော့ခန္ဓာကအရောင်းကျန်တယ်အိစ္ဆာရှိတယ်။ဘုရားပြန်ဟောသူ့ကိုသူ့ကိုသူ့ကြာမှာသူ့ကလေးကိုဖုံးတာခေါ်လိုက်တာနဲ့သူ့ကလေးပေါ်လာတာလားဖုံးတာခေါ်လိုက်တာနဲ့သူ့ကလေးပေါ်လာတယ်ဆိုတာဘုန်းကြီးတွေကဓမ္မကိုသင်္ချင်းနဲ့သိထားတာ။အဲဒီသူ့ပြည့်ဉာဏ်နဲ့သူ့ကိုအသေးဆုံးရောက်တဲ့ဝိပဿနာဉာဏ်မပေါ်တာဘာသာလို့လဲလို့ဆိုတာဘုံကိုမပေါ်တော့ဘူး။အခုနှမျိုးပေါ်လာပြီနော်။အဲဒီဘုရားကြီးကဝိပဿနာရှိမှလို့ခန္ဓာလေးဆဲလိုက်ပါရောတဲ့။ဉာဏ်နဲ့မဆက်ဆံနဲ့။သူကလေးဒီလိုသားကိုသမာဓိနဲ့ဆဲလိုက်ပါရှိ။သမာဓိကြောင့်ညှောင်းနေတာကိုသိနေမှာဝင်ရှိတယ်။သမာဓိကြောင့်ခန္ဓာကို
ဆောင်းတယ်နော်ပြီးမင်းများဥပဒနာမင်းတို့ဆောင်းတယ်လို့လောက်ခါရှိသေးတယ်။ဘယ်သူဒီလိုကပြညာကမထွက်လာဘူးဓမ္မရင်းနဲ့ပြောင်းလောက်ခါရှိသေးတယ်သူနဲ့နေတာကငါ့ဖြစ်တယ်။ဒီကနေ့တော့ကြာပြီးတော့ကြားဖို့အလုံးစုံကလည်းလာကြတယ်ဘာကြောအလုပ်ကလေးကလည်းဆံသာလဲညံတော့ရလို့ငါမလာရပါပြောတယ်ဘာကြောဘုရားကလည်းဘာလို့ဘာကြောဒီနာလိုက်တာကိုမြည်ရနာတရားပြည့်ပြည့်မမြန်ကားတယ်ဗျာဒီရဆက်ထုတ်ဖြစ်တဲ့မိဂံကမမြန်ကားတယ်ဗျာဘယ်နဲ့နဲ့ဆုံးတာကောင်းကောင်းလေးကြာဒါဖြင့်သူ့ရနာနဲ့ကဘာလို့ရသူ့ဖြစ်ဖြစ်ရှိလိုက်တာသူကြိုက်ဘုရားကတော့အနန္တဉာဏ်ငါးပါးပြောတယ်။မပြောဘူးလား။အနန္တဉာဏ်ငါးပါးပြောတယ်ဆိုတော့ကောင်းကောင်းရှင်းနေပါလား။ဟုတ်ပြီ။ဒါမင်းရဲ့သူကြီးပါတာ။ဘုရားပြောနေတာ။ဇာတိများတာတဲ့ဒါရမတွေကျိုးကြပြီးလုံးဝဆိုသူကလား။ဒီဥစ္စာကြီးခန္ဓာဘက်ကနာမည်ဟောရတာပဲ။ဒီမှတ်ရနေမှာပဲ။ဘုရားရှိသေးတဲ့ဘုရားတွေကပြောတယ်ဒါကဘူတက်ပြီးဆိုတော့ဥပ္ပစ္စကဝင်။ဘာကြ။ဘုရားရှိခိုးကဆုကပြည့်။ဒီတော့ဘုမနေတော့ဖြစ်တဲ့ရှိတဲ့ရှင်နေလေ။ဒီဥဒိစ္စကဒါနဲ့နာမည်ပါလို့ကြ။ဒီဖြစ်တဲ့ရှိတဲ့ခါသူဖြစ်ပြီးပြတ်သွားတဲ့တရားလေလို့ဒီလုံးလုံးကပြုလိုက်တဲ့ခါကျသူကမိစ္ဆာရပြီးကြောက်သွားတော့ညာမှုတော့ညာနဲ့ခန္ဓာနဲ့ကြားတယ်လား။ဘယ်လိုကြ။ဘုရားနဲ့ညာနဲ့ကြာပြီမဆက်နိုင်ဘူး။အဲဒီဆက်နိုင်ခေါ်ရသေးတယ်။ရုပ်သက်ကြမှာနော်။မဆက်ရင်ကြော်ပါလား။ခေါင်းကလည်းကြာပါလား။ဒီခေါင်းကြီးကလည်းဒီထဲမှာရှိရရှိရဆိုလို့တော့ကျွန်းကမမှန်ဘူး။အမှန်မလား။ခေါင်းကြီးရှိကောင်းတဲ့ဆာဒီကာဒီကျော်ဒီကားလည်းကြော်ဒီကြီးကလည်းမသိဘူး။ဒါလည်းမခေါ်ကောင်းတော့ရှိနေရမှာဆိုလို့ကျင်းကျင်းအဲဒီကောင်ကောင်ရှိနိုင်နိုင်ရှိပြနေမယ်နဲ့တော့တိုက်မယ်ဟုတ်ပါဘူး။တိုက်ပါလား။ကျွန်းတော်ဒီလိုမကောက်ဘူးဆိုတာကလည်းကျွန်တော်တို့စိတ်ထဲမှာတခါတော့ဖုန်းနဲ့ပြောဆိုကြလား။ဘယ်လိုဖုန်းနဲ့ပြောဆိုကြလားလို့ငါဒီပုဂ္ဂိုလ်လူမျိုးတွေကအညာဘုဒ္ဓကိုကြွရမယ်။ဟောပုဂ္ဂိုလ်ကိုကြွပြလိုက်ပြီ။ဟုတ်လား။ဒါရမီကလည်းရှိပြနေရတာကြီး။ဘယ်လိုကြား။တနည်းကြွားပြောတာကအူကြီးကြလို့ခဏရဲ့ဆိုဆိုဆိုဒီဆိုဆိုလို့ပြောတာမလားဘူးလားဘာကြောင့်လဲဆဲမယ်ဆိုရဲမဆဲတော့လို့ပြောမှုပြောလာတာလို့ပြောနေဆိုလဲပြောနေလားဘာလို့လဲဥဒ္ဓစာကပုဂ္ဂိုလ်စာဆိုတော့မမေ့ရဆက်ကလေးကမှန်တယ်မင်းတို့ပြောပြနော်ပုဂ္ဂိုလ်စာဆိုတာမျိုးဆဲလို့ကြဒီကလည်းကိုယ်ကလည်းဖြစ်ဖြစ်ရှိရှင်းမှတ်တယ်ပဲမှန်တယ်တမျိုးဆိုတယ်ဟောငါကကြောင်ညဥပဒနာရှိလို့ရှိရင်ငါတော်လူတော်ကတူနေတယ်ဟုတ်ပါရဲ့ဥပဒနာနဲ့လည်းရှိတာပဲရှိလို့ငါတော့ပဲနောက်ကတော့အကျိုးပြည့်ပြည့်ပြည့်တာနောက်တော့ပြန်ပြီးနောက်ပြန်ပြီးတော့ပါဆောကြောင့်ဟုတ်ပါရဲ့ဒီကြည့်ကြည့်ပြန်ပြီးအဲ့တော့ဘာလို့လဲသင်္ခါရီကလည်းပြောနေပြီးကြားတော့ရမ်းတာငြင်းလာရတာသင်္ဍာနဲ့ညာနဲ့ပြောတာရှိသေးရဲ့ကိစ္စကဒုက္ခကြိုးတဲ့ကုသကကြောက်ရတယ်ပြောတာဟုတ်လားမပြောတာဥဒ္ဓရမဟုတ်ကိစ္စကပြောတာလည်းငြိမ်းလို့ဆိုလို့ရှိရင်ဒီကဘူးရဲ့ရုပ်ထဲကိုယုံကြည်ပြီးမျက်နှာနဲ့ဟောက်ကြလိုက်လို့ရှိရင်ကိုယ်ကပြောကြလားလို့ဆိုကြလားလို့ကြည့်ပေါ်ရရှိပေါ်ရလောက်ဟာရုပ်ထဲကိုဟောက်လို့ဟုတ်တယ်ဘယ်နည်းနဲ့မျက်နှာရဲ့ကမဘယ်နည်းနဲ့မျက်နှာရဲ့မတင်တဲ့ပဲဒါကရမရေမျက်နှာရင်းနဲ့ကြည့်တော့အိစ္ဆာရုပ်ကိုဉာဏ်နဲ့မြင်ပါအောင်။အဲရုပ်တဲ့မှော်ဖုံးတို့ပညာရမှတ်တာလို့ဆိုရတာပြောတာ။မှော်ပင်ရတာကွာ။ဒါပေမဲ့ဒါဆိုရ။မှော်တော်ဒီဒီမှာမျက်နှာဟောက်ကြည့်လိုက်တော့မျက်နှာရုပ်ပေါ်ရမယ်။မှော်ရလား။ဒါတော့ကဥဒ္ဒစ္စနဲ့ကုတ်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 စာရုပ်ပေါ်နေပြီလေပညာရဘုရားဒေသာဟဲ့။ပြောမလား။ဒါကအာငရမတဲ့ဒုက္ခဒုက္ခရယ်ကဘုနာပြရကောင်းအောင်လုပ်လို့ဒီကာလနေတော့ဟုတ်မှာဟုတ်ပါမလားဆိုခုခုကြားလာ။ကျောင်းမှာလာလာဘုန်းကြီးမလို့မလို့ဘူးလား။အင်းခန္ဓာနဲ့ဉာဏ်နဲ့ကြည့်နေတဲ့အချိန်ကိုယ်ကမျိုးကိုကျောင်းမှာလာတာ။ဒါကြောင့်
ဲ့နာမရင်းကတော့ဘာကြောင့်လဲဆိုတော့ငွေငွေရုပ်ရှင်တွေကတုံးရတယ်ဒီပုဂ္ဂိုလ်ကမလာဘဲနဲ့ဒီလိုဒီလိုလုံးလုံးလုံးနဲ့ဆိုမှဇောက်ကြဇာထွေးလာဘာကြောင့်ဇောက်ကြအောင်လာပြည်လာဇာထွေးလာလို့ဆိုဇောက်ကြောက်ထွေးတယ်ခန္ဓာရဲ့ဉာဏ်ကဟမ်းမကြားဒီကံကခန္ဓာရဲ့ဉာဏ်ကဟမ်းမကြားတော့ဘာလာထွေးပုဂ္ဂိုလ်ကလာထွေးပြောင်းလာဒုက္ခကြောင့်ကံကရဏတော့ဘယ်ရှင်လာဘက်ကလည်းခန္ဓာဉာဏ်လို့လာလိုက်ရှင်ကတက်မဲ့စားလို့ဒီကအကာအကွယ်ရှင်းနေလာလိုက်တယ်လို့ဖတ်လို့ရတယ်။ဘာလို့ညကိုပြောတာလဲ။ဒီလိုလောက်တာကြီးလျှောက်တယ်။ဘယ်ပေါ်လာလို့လဲ။ဒီလိုငါကမသိဘူးကွာ။အတူတူကဒီနောက်ပြောတယ်ဆိုတော့ငါအုပ်နေလိုက်ရှိတယ်။အဲ့ဒါကိုမှငါရုပ်ပါလာလို့ဟုတ်မှဥပ္ပါဒနာဒီလာပြတ်။ငါအဟုတ်ကလေးကပြောနေရတယ်အဲ့ဒီကဘုန်းကြီးဓမ္မကိုဘုန်းကြီးကျင့်တယ်ဓမ္မရဲ့ဘုရားရဲ့ငါးပါးဆုံးကျင့်တယ်မတည်သောစေနာဘုရားမဖြစ်ဘူးဒါကမှကျင့်တာဘုန်းကြီးကငါးပါးကမကြည့်ရဲလေကမကြည့်လို့ဒုက္ခကံနဲ့တာကအနန္တရှိမှာပြီဘုရားမျက်ဖို့ကိုတကယ်ကြားတဲ့ဒီကံမျိုးရောက်ကံရှိပါကလားမင်းမင်းပြောမိစ္ဆာလို့ဒီမှာခင်ဗျားတို့အယူများယူထားလို့ဒီကံရှိရတယ်ဒီကောက်ကြီးကိုရရတယ်။ဒါလို့ကြောက်တယ်ကခင်ဗျားတို့ပြောတာ။ကြာဘုန်းကြီးတို့မျိုးကိုနဲ့ကပြောတာ။ဒီကောက်ကြီးကဒီဘုန်းကဘုန်းကြီးတရားဓမ္မတွေရှင်းမှာလေ။အတူတူရှိ။ဒီကအန္တရာယ်ကိုသိနေတဲ့မဟုတ်တောင်းနေတဲ့ကံ။ဒီကောက်ကဒီကောက်ကမလို့ရှိတဲ့ဘက်ကိုမရှိတော့ဘူး။အဲ့တော့ဘာလို့ကြောက်လဲဒီမျိုးရဲ့ဒီကပြောလို့ရတာလေဒီမျိုး။ဒီကောက်ကလည်းဒီကောက်ကအယုံနဲ့ကံအယုံနဲ့ပြောတယ်ဒါကံရေးတာဒုစံ။ဒါကံကြီးမဟုတ်ဘူးသင်ရတာဘောရ။ကံကြီးပြော။ဘောရကြီးငါကအခုကဇာဝမောင်းနေပြောလို့ဒီစိုးကြီးပေါ်လာလာ ਏ ။လောက်တော့လောက်တာလည်းလောက်ကျင်တာငါကသင်္ကန်းမဒီတော့ရှင်လက်တွေကိုဆိုးကြတဲ့ကောင်။အဲ့ဒါကြောင့်ခုတင်လာဦးလို့ဆိုပြီးကိုယ့်ကိုယ်ကသူ့ကိုသူ့ပြတ်သွားတယ်။ဒီကသာကိုယ့်ကိုယ်ကပဲရှင်းကောင်းမှုရှိတာ။မရှိတာတော့ဘုရားရှင်ကရမေကြီးကအဲလိုပုဂ္ဂိုလ်စားတယ်လည်းမင်းတို့ဖြစ်ဖြစ်ရှိပလားလာခဲ့လာခဲ့ပါလိုက်ကြတော့ဘုရားရှင်ကအမှားတော်မျိုးကဖြစ်ဖြစ်ရှိလိုက်ကြဒီကြောက်ပါဘုရားဆန္ဒဘုရားကြားပြီဘုရားရှင်ကလည်းပြည့်ပြီဗာရမကိုပြည့်ပြည့်ရှိလို့ဒါကပြည့်ကြသမာဓိဉာဏ်ရဲ့ပြည့်စုံတဲ့ကဘုန်းကြီးဗာရဏကဘာမှပြည့်စုံဖြစ်တော့ဘူး။ဘာမှပြည့်စုံမဖြစ်ဘူးဆိုတော့ခန္ဓာရဲ့ကိုပြည့်တော့ဘာမှပြန်မနေစားခံတာပဲ။ဘုရားပြန်။အဲ့မိစ္ဆာခန္ဓာကဘာမှပြောလို့မရှိဘူး။မိစ္ဆာခန္ဓာကဘာမှမိစ္ဆာလို့ပြောလို့ရှိရင်ပြည့်တော့မိစ္ဆာလို့ပဲပြည့်တော့ရမယ်ရှိ။ဘာကြောင့်ခန္ဓာကဘယ်လိုပြောလဲ။မိစ္ဆာလို့ပြောလို့ပြည့်တော့အောက်ရောက်ပြီကြလေဟုတ်တယ်။ဒါကိုကြည့်ကြ။ပြည့်ပါဘူး။မဟုတ်ကြလေရကြည့်လိုက်ကြည့်လိုက်နှားလိုက်ပြီးပါဘူး။ပြီးပြီလား။အဲ့လိုပြီးတာကတော့ဆိုသူ့ဘိတ်ကရောက်တဲ့ဒီကောင်ကဆက်တယ်။ဒီမှန်လေးငါ့ကိုမြင်လာမှာ။ပြီးပါဘူး။ပြီးပါလား။အဖုံးတော်ရတဲ့ဇာတိကိုဆယ်ရက်။ဇာတိကတည်းကဖုံးမှုတဲ့ဇာတိကိုဆယ်ရက်တဲ့ပုဂ္ဂိုလ်ဆက်တာကိုတောင်းကြည့်ရမလို့ဘုရားကဘုရားကလည်းပြောတာဘုရားအဲ့ဒါကကျမတို့ဘေတာရမီဓာရီစနေကျမတို့ဒုက္ခကံမျိုးနဲ့ဆိုရင်သာသနာပင်သာဖြစ်လို့ဒီဘဝဒုက္ခကြီးနေလို့ဒီခဏဒုက္ခကြီးနေဒုက္ခဆိုတာလောကမှာတော့မလောကမှာဥပ္ပဒေဉာဏ်တော်လို့ငါတို့ကသင်္ခါရမရှိဘူးဒါတော့မြေကြောက်ဒါကြောင့်ရည်လာကိုလည်းလုပ်နေတော့မကျော်တော့လာမှပြရတယ်ဘောကြတာဘာလဲဘူးဒီကောင်ကပြောတာကရှင်မိကဒုစရိုက်ကိုပြောလိုက်အဲ့လာတဲ့ပုဂ္ဂိုလ်ကလည်းမောင်းနေဒီကောင်တခါတည်းကပြောတာမကြည့်သေးတော့ကြည့်လို့လည်းများပြောပြောလို့ညမလူဘူးမတမ်းဘူးကဆက်ပြီးဟောအခုလည်းညံ့တော့အဲ့ငါကကြောင်းနေတာကိုကြောင်းနေတာကိုပြောရမပြောဘူး။အော်ဒါလေးတက္ကနာဆက်ကြည့်တယ်ဆိုတာ။ဘယ်လိုမှမသားမှုတာတွေနဲ့ဆိုဆက်ကြည့်လာ။က
ဟုတ်ကဲ့ဘာလို့ပါလဲနော်ပုဂ္ဂိုလ်စားတယ်မပြီးရသေးတယ်ဒီပြပါလားတကယ်ကြောက်ပါလားဒါလည်းပုဂ္ဂိုလ်စားတယ်ဘာလို့ပြီးရမှာလဲမပြီးရသေးတယ်ပြည့်ရဲ့ရှိတယ်ဘာပြပါမလဲဘယ်မှာဆောင်းလို့ရတာဒီကကြေးပြလားလို့မေးလို့ရှိရင်ဒါကတော့ကြေးပြဟုတ်ပါဘူးတခြားဒါကတော့ငါကငါပြောပြပြောတယ်ဒီတော့တယ်လို့တန်းပြောရတာတို့လည်းဒါရောပြရတယ်သူတန်းပြရတယ်ကုက္ကတာလားပြောသူလားဘယ်ကနေဒီတန်းပြောကြားပြရတယ်အဲဒီတော့ကြားကြတော့တော့ဒုက္ခသာကရှိတယ်လို့ကြားမှာကမ်းမဖော်ရမယ်အဲဆင်းရဲမှုတွေရောင်းနေတဲ့ဖန်တော်တွေတော့ဒါရောပြရပြီးတော့ငါသူစိတ်ကူမကောင်းဘူးစိတ်ကူမကောင်းဘူးဟာဘုအဲသူကလည်းခင်ဗျားတရားတော်မှာလည်းမလို့ရတာလို့ကမသိမကောင်းတဲ့ခင်ဗျားတော်ကြားလို့တော့မှတ်ပြီတော့တခါကျမလို့ရလို့ဆိုမှသာသိမကောင်းတာဟုတ်လားယုံနေလားဘာသာကျင်ဒါရီဟာသုံးလို့ကျသိမကောင်းတာနဲ့ဒါကလည်းမင်းဆိုတော့သုခိတံတန်သုခိတံလေတဲ့သုခိတဲ့စိတ်ပေါ်လာမကောင်းလို့စိတ်ပေါ်လာမကောင်းလို့စိတ်ဆိုနေတာမကောင်းလို့စိတ်ဆိုနေသူမကောင်းလို့စိတ်ဆိုတော့ကသူကြည့်လို့ပြရမယ်သူ့ရဲ့တရားတွေမပြရလို့သူ့သူ့ဘာမျိုးတရားပြောတာပြောတော့မောင်နှံတို့သေတ္တနာတွေကရှင်းကြတယ်ပေါ့ကောင်းတဲ့စိတ်ဆိုမှမကောင်းတဲ့စိတ်ဆိုသူ့ရဲ့ဒီကြည့်ကနာရရှင်းရတာအဲ့တော့ဒီစိတ်ကာရဏတွေကအင်းကျောင်းလေးကမပြီးတော့နဲ့ပြောသားလို့သူ့စိတ်ကျောင်းနဲ့ကျောင်းနဲ့ဆက်ကနာလဲမပြီးသေးဘူးမပြီးသေးဘူးဒီကနေ့ဆိုရင်အဲ့ဒါတော့ပြောရှင်ကြီးလားဒါဖြစ်လို့ရတယ်ဘုရားကြားရတယ်ကွာဒီကောင်ကကျင်းရတယ်ကျင်းရတာကလည်းဒါကမကျင်းဘူးတဲ့ဒီကြိုကြံကျင်းနေမလို့ရသေးတဲ့ပြည်သူတွေမလို့ရသေးလို့ပြည်သူတွေဆိုမလာပါနဲ့ဒါကြောင့်အကျိုးကြီးမကြည့်လို့လာခဲ့တယ်လာတဲ့စိတ်ကိုစိတ်မှန်ပါလို့ဒီလိုကြည့်ရတော့ကိုယ့်ကိုယ်ကမဖြစ်တာကိုယ့်ကိုယ်ကပြောကြတာသူကမကြောခံနိုင်မှမပြောင်းဘူးဒါကိုစိတ်ကျင်းလာလာဟုတ်ပါဘူးအဲ့ဒါဒီကိစ္စကဇရဏောဆိုမျိုးရဒီကိစ္စလားဒီကိစ္စကိစ္စသူ့တူပြတ်လိုက်တဲ့ခါကျတော့သူကကြောက်ချက်ဒီကိစ္စလားမကြီးရဲ့ရဲ့ဒီကိစ္စလည်းဖြစ်နေတော့ခဏဘယ်မှာပြန်နိုင်လဲနေလို့ရှိတဲ့အိစ္ဆာနဲ့ကိုယ်ကတော့ဉာဏ်ကဒီလိုတောင်းတာကိုဖတ်မိတော့မဟုတ်ဘူးလားအဘောတာရဖတ်မိလို့ဒီလိုကြားလို့ရှင်အိစ္ဆာဝိပဿနာမေတ္တာဘာမှမလုပ်ဘူး။ဒီကပြည့်ပြည့်ကပါတော့။နောက်ရမြင်ပါလေ။ဝိပဿနာမေတ္တာဆိုတာဖြည့်ပြီးတော့ဝိပဿနာဉာဏ်ဖြစ်သေးဘူးလား။ဒုတိယကဝိပဿနာဉာဏ်ဖြစ်တာကဘူး။ဉာဏ်မျိုးကဉာဏ်ရတာလေ။ဘာကြောင့်ရှိတယ်လို့မှန်မှန်ဒါရယူလို့ပြော။ဘုရားကမင်းတို့ရပါလေ။ဒါနောက်မှမတောင်းတာပါနဲ့။သူကပြောတာလို့ရောက်ရပါတော့ဘာမှလည်းဘယ်တော့မှမဆုံးမပြရတာမျိုးမပြောနဲ့ဘူးဉာဏ်ရပါရဲ့ကွာပြေသာဘယ်တော့မှမဆုံးမပြနိုင်ဘူးမပြရတယ်လို့ဘာမှမပြောနဲ့ဘူးဉာဏ်မရရမှသိခဲ့တယ်ဘုရားမြင်နေမှာမရရအောင်သာသိကြလာရင်သိကြတာသိပါဘူးဘယ်နည်းဘာမှမရကြဘူးအဲဒါကိုယ့်ကိုယ်စားကမမမဆုံးဘူးဒီလိုရအောင်လို့ဒီလိုဒီလိုခေါ်လို့လည်းပြောလို့ပါတယ်။ဒီလိုဥပ္ပေလည်းမလို့ပြောလို့လည်းပါတယ်။အဲဒီပြောလို့ပြောတာမျိုးဟူပြီးသာဆိုကြတယ်။ဒါကပုဂ္ဂိုလ်ကဒီကိုကမ်းမှမှတ်လိုက်တာ။ဒီလိုကဒီလိုပြောကြမှာပေါ့ဗျာ။မပြည့်သေးတော့ဒီလိုပြောကြမှာ။ဒါကအတန်ကောင်းပြီတော့အဆန်းကအတော်ဖိုး။မဆိုးဘူးလား။အတန်ကတော့ဘာသာသာသူဒီမကြီးရလို့သိပြန်လာတော့ဒီအရင်းပြိယသွားကြတယ်လို့သူကပြောတယ်။ကျောင်းသားခင်ဗျားတို့ကဘာမျက်ကြလာဝင်းမျက်ကြတော့လာသင်္ကန်း။ဘာသာမောင်းကအရင်ဖြစ်တာလဲဆိုတော့သူကိစ္စကိုပြောင်းတယ်။မောင်းမလား။ဒါကကြာဒါကရမလေးသူကိစ္စဆိုတော့ဘွားကလည်းသူကမြင်နိုင်တယ်လာတတ်တယ်။ဒါကရမလေးရောစင်ရတယ်ဒီကောင်မျိုးကဘာလို့လဲအားလုံးကလည်းဟုတ်တယ်။ဒါလည်းသက်သာလာတယ်။
ဝိပဿနာအရင်းနဲ့လာတတ်တယ်ဆိုတော့ကျင်းမပလားဆက်လိုက်တော့ကျင်းသူ့ကိုဒီနေရာကတော့မလာပါနဲ့တကယ်ကြတော့ကောင်းလို့လို့မှကျွန်တော်ပြန်လာလာတာပဲမဆိုးရဘူးလားအဲ့တော့ကတန်ကြီးငါကမိစ္ဆာဝိသုကပေါင်းဆက်တာအဲ့ဒါမှမရှိလို့ရှိနေရှင်အဲ့ဒီကံဒီဆက်မှပြောရမှာမပါတော့ဘူးဒါကရမရေကျော်မကလည်းကောင်းဆုံးရတဲ့ခံရင်းငါးရလို့ရှိဆိုတော့ဒီတိုင်းကကျင့်ရင်မရမရှိဘူးဆိုတော့ဆုံးမစစ်သာသေးတယ်။တော့ပါလား။ဒါရင်ပါဠိကျော်ရလို့လေလား။တောင်းပန်ကြလို့ဘုရားနာဒီသစ္စာတရားကိုဟောမှာမမြင်ပါဘူး။ဘယ်လိုလဲဘုရားရော။ဆောင်းနေနေတော့အဲ့ဒါအမှုကဒေသာရမယ်တဲ့။ဒီကံဒေသာရမယ်ဆိုတော့ဒီကမင်းမဖြစ်နိုင်ဘူး။ဒီလိုလေအဲ့လိုဆိုတော်လို့ဒီနေရာကနေသစ္စာသံဃာတော်သစ္စာမြည်ကြမကျမပြူပါဘူးမပြူလို့ရှိမပြူလို့ရှိဒီပြည့်ပြည့်ဟာရမှာသူကြတယ်မပြူတာမပြူလို့နေရတော့တော်တော့နော်အင်းတော့ဘာလို့ပြရလဲဘာသာကိုယ်တော်ကဝိညာဉ်ရုပ်တော်လာတယ်လေဒီလိုလားဒီလိုလားပြုတ်တော့အော်ပေါ်လို့ပေါ်တော့ကြောက်ရွံ့တယ်အဲ့ဒါဖြစ်တယ်ဒီလိုဒီဆောင်ကြလာရင်လာရခမင်းကရင်လို့ဆိုလို့တော့အစ်ကျမရှိရဒီလိုဟောသွားလို့ဆိုလို့ဆောင်းတဲ့ဘောလို့ပြောတော့တယ်ကဲမအခုပြန်ပြီးတော့ပြန်ပြီးတော့ဒီလိုမရှိဘူးဟောင်းကအဲ့ဒါကဘုရားပြောတာပဲညံတော့ပြောတာပဲဆိုတာသဘောကျအဲ့ဒါညံ့နေလို့မိစ္ဆာမရရှိညံ့နေလို့ညံ့လို့ဟောင်းကျမ်းစာကြည့်ပါတော့မောင်မင်းဘုရားကြီးတော်တဲ့အခါမှာဘုရားကြီးမျက်မြင်လို့ဉာဏ်တော့မဟာကဘုရားကလုံးရတယ်ဆိုတာမျက်မြင်တော့ဘုရားကြီးကျင့်တော့အချူကျတယ်တော့အဆုံးတော်ကတော့အော်တဲ့ဒီဟာဘုရားကြီးတော်တဲ့ဒီကြည့်တော့ပြီးတော့နော်အဘိုးမှာဘယ်လိုမျိုးမယ်ဆိုတာတော့ဉာဏ်မှမကြည့်အကျဉ်းကလေးပြောရရအချူရားလို့နော်အချူမဲလို့မယ်ဆိုတာတော့မျက်မြင်ကသိတယ်မဟုတ်ဘူးဒီကဒါဘုရားကမြေကြီးကအကျဉ်းဖောက်မှာလားညာကတော့အကျဉ်းဖောက်ဘူးညာကအကျဉ်းဖောက်တယ်ဟာဒီလိုကြီးနဲ့တော့အကျဉ်းမလုပ်ဘူးမြေကြီးကတော့ဒီလိုပါဒါပြန်မောင်ဆိုးပြီးတော့ကာကညဉ့်ညံ့ဖန်ကလားဟုတ်လားညဉ့်ညံ့ဖန်ဒါကြဒါကရဏရဲ့ဥပဒေနဲ့ရှိဆိုတာကယဉ်ကျေးလုံးကမူလို့ရှိတယ်ဒါကလည်းစမ်းလိုက်တယ်အဲ့ဒါလည်းပြန်ကြလိုက်တဲ့ခါကျတော့ပြန်ပြန်လိုက်တဲ့ခါကျတော့မောင်ကြီးကြီးတော့မောင်ကြီးကြီးတော့ဘာကြ။အဲ့ဒီငုံညင်းနေတာကဒါကရဏကိုညံ့မသားဘူး။ညံ့လို့ညမလာတယ်။ဘာကြဝိပဿနာညံ့လို့ဆိုတာ။ဘာကြ။ဝိပဿနာ။ဒါဝိပဿနာညံ့ဆိုတော့မိလူတောက်ကြီးလင်းကြတာမိနာမျိုးဖြစ်ကြရလား။ဟောဆက်နေတဲ့မြားရှိတာဘုမရှိဘူးလို့ပြောတာ။ဘာကြောက်လဲ။ဘာသာဝင်များမှာနာတာလို့ပြောတယ်။အခုကျတော့လေ။အော်ဗျာငြိမ်ငြိမ်တော့မဆန်းနိုင်ဘူးလား။ဟုတ်ဒီလိုလားဒီလိုကိုစမ်းပါဦး။မဟုတ်ပါဘူးဒီလိုမဟုတ်ဒီလိုမဟုတ်ရော။ဘယ်လိုဒီငြိမ်ကြောင်နာတာလို့ဖြစ်တယ်လို့နာတာမရှိတာလည်းတွေ့တာ။ဘယ်မှာကတော့ရားတယ်လို့ရှိဘူးရားတာမရှိတာတွေ့တာ။အဲ့ဒါကံငြိမ်လို့ခေါ်ကြတာ။အော်ငြိမ်ငြိမ်မှန်ရောက်ပါတယ်တဲ့။ဒါဆိုဝဒနာညာလို့ဆိုတာကဗမာန်လို့ရှင်းရဖို့ကျန်တယ်ပြောတော့ဒါကြောင့်ဘာဝနာလို့ဥဒ္ဒစ္စကသဘောကျကိုကုဋ္ဌစ္စကမစွန့်ဘူးသူပြောကိုကြံသေးရတာကဆက်ရမယ်မကြည့်သေးတော့သူပြောကိုမလို့ရဘူးလို့ဒီကနာအောင်မကြည့်ရင်ဖြစ်တယ်မကြည့်ကလုံးကြည့်ကြည့်ရှိရင်အနာနဲ့ညာနဲ့ဆက်မယ်ဘာလို့လဲမလို့ရှိသေးတော့လာရလို့ဒီမှာကဒါကငရဝမတို့ခေတာကမျိုးရှိသွားတယ်။အာကာမကကာမဆံမျိုးရနာဆိုလောကကခေတာပြလား။ဒီကြွားရမျိုးရနာဆိုတော့လား။သင်္ခါမိတ်္တဆိုတော့ပြောရမယ်မရှိသေးတော့ဘူး။သင်္ခါမိတ်္တမျိုးရနာလာနေတာပါလို့။ဥပ္ပစ္စနဲ့ပုဂ္ဂိုလ်ဆာလည်းပြောရတတ်တယ်။သိကျတဲ့ပုဂ္ဂိုလ်မှာပုဂ္ဂိုလ်ဆာလာတယ်။ဒါကြောင့်အဲဒီပြောရလာတာတော့သူကတော့ရောက်တဲ့ရောက်တဲ့ပြရလို့ရှိရင်နော်အဲ့တော့ဥစ္စာကိုယ်စားလို့ဒုညစုပြီးဒုညစုတာပဲဆိုတော့ပြေးကြပါလားဒါဖြင့်ဝါရမတို့ပြောစရာကောင်းမျိုးဆိုတော့အော်နာမည်ရရှိတဲ့မြတ်ရှင်တစ်မျိုးပေါ့ပါအဲ့ဒီတစ်မျိုးပေါ်လို့ရှိရင်မဟုတ်ဘဲနဲ့ပြာပုံတော့ဆိုမဟုတ်ရလို့မရှိတော့
ဘုရားတရားရင်းနဲ့ဒီလိုတရားကြည့်